မြေမုံမေမေစာပေးမထုတ်ဝေပြီပကြီးမျိုးမှန်ရေးဆွဲတော့အာဇာနီခေါင်းဆောင်ရှေးခါကဖျားလောင်မြောင်မင်းဟာဟိယဝနာတော်ရဲမှာမြောက်အပေါင်းကိုအုပ်ချုပ်လျက်ရှိစဉ်ခင်ကမြေကမ်းမမှာထူးခြားလာတဲ့တရက်ပင်တစ်ပင်ပေါက်ရောက်လို့နေတယ်အဲ့ဒီတရက်ပင်ကတရက်သီးတွေဟာအနဲ့အရသာအထူးကောင်းမွန်တဲ့အတွက်မြောက်အပေါင်းဟာအဲ့ဒီတရက်ပင်ကတရက်သီးတွေကို နဲ့ချိုက်စွာစားတုံးလေးရှိကြတယ်။အဲ့ဒီတရက်ပင်ကအကိုင်းတကိုင်းပြည့်ရင်ပင်ဘက်ကိုထိုးထွက်နေတာကိုမြင်နေဖျားလောင်မြောင်မင်းဟာစိုးရင်ပူပန်လျက်ရှိတယ်။အင်းအဲ့ဒီအကိုင်းမှာတီးတဲ့တရက်တီးတွေရင်မဲ့ပြီးမြေထဲကျွေကြရင်မြေရင်ရင်အတိုင်းတရက်တီးမဲ့တွေမျောပါသွားရတာလူတို့ရဲ့ရက်ရွာစီရောက်ရှိသွားလိမ့်မယ်။အဲ့ဒီအခါထူးထူးကဲကဲ ဝေးပြန့်ချုံမြင်လာတယ်။တရက်သီးတွေကိုလူတို့ဆင်ယူစားတော့မိပါပဲ။တရက်သီးတစ်လုံးကိုစားမိတာနဲ့ထက်ထက်စားကျင်လာပြီးတရက်ပင်ရှိရာစီလူတို့ရှာဖွေရောက်ရှိကြလိမ့်မယ်။အဲ့ဒီလိုလူတွေရောက်လာရင်ငါတို့မြောက်တဲ့အတွက်ဘေးအန္တရာယ်ဖြစ်ပေါ်လာမှာအမှန်ပဲ။ဒီတော့ဒီတရက်ပင်ကတရက်သီးတွေလူရဲရွာစီမရောက်အောင် ကျိုတင်ကာွယ်တားဆီးထားမှဖြစ်မယ်။အမျိုးမြင်ကြီးမာတဲ့မြောင်မင်းဟာဖြစ်ပေါ်လာနိုင်တဲ့အန္တရာယ်ကိုကျိုတင်တားဆီးကာွယ်ဖို့ဆုံးဖြတ်လိုက်တယ်။အဲ့ဒါနဲ့ဖျားလောက်မြောင်မင်းဟာမြစ်ပေါ်ထိုးထွက်ကမ်းကြနေတဲ့အကိုင်းမှာတရက်ပွင့်ချင်းရောက်တိုင်းပွင့်လာတဲ့တရက်ပွင့်တွေကိုဖျက်ဆီးပစ်ဖို့မြောက်တွေကိုစိတ်ခိုင်းတော့တယ်။အပင်မြောက်အပေါင်းတို့အဲ့ဒီမြစ်ဖက်ထွက်
ဖျားလောင်မြောင်မင်းစီခိုင်းတဲ့အတိုင်းမြစ်ဖက်ထွက်နေတဲ့တရက်ကိုင်းကတရက်ပွင့်တွေကိုချွေချဖြက်စီးဖြစ်ကြတယ်။ဒါပေမဲ့အဲ့ဒီတရက်ကိုင်းမှာခါချင်းကောင်တို့အတိုက်ပြုတ်လုံထားတဲ့တရက်အုံလေးမှာတရက်ပွင့်တွေပွင့်နေတာကိုတော့မတွေ့ရှိခဲ့ကြဘူး။အဲ့ဒီတရက်ပွင့်တွေကနေပွင့်လာတဲ့တရက်သီးတွေကိုလည်းဂရုမပြုမိကြဘူး။တရက်သီးရင့်မဲ့လာချိန်မှာတော့ခါချင်းအုံထဲမှာတီးနေတဲ့တရက်သီးမဲ့တစ်လုံးဟာမြေရေပြင်ပေါ်ကျွေးကျလာတော့တယ်။အဲ့ဒီတရက်သီးမဲ့ဟာမြေရေအလျင်တိုင်းမျောပါသွားရာကဘာယာနသီမြစ်စိတ်စီရောက်ရှိသွားတော့တယ်။ဘာယာနသီမြစ်စိတ်ကမ်းမှာရှိနေတဲ့လူတယောက်ဟာမြေရေမှာဘောလုံးမျောပါလာတဲ့တရက်သီးမဲ့ကိုတွေ့သွားပြီးဟာဟိုမှာတရက်သီးမဲ့ဤတစ်လုံးမှာလားဆယ်ယူလိုက်ရ။အိုးတဲမွေးတဲ့တရက်သီးပါလားထူးထူးခြားခြားမွေးကြိုင်လိုက်တာဒီလောက်မွေးကြိုင်တဲ့တရက်သီးဟာအရသာလဲတအားရှိမှာပဲဒီလောက်ထူးထူးခြားခြားမွေးကြိုင်ပြီးအရသာသိရှိမဲ့ဒီတရက်သီးကိုဘယင်ကြီးကိုဆက်တာလေမှာပဲအဲ့ဒီလူလဲတရက်သီးကိုဘယင်ကြီးထံဆက်တာလိုက်ရဘယင်ကြီးဟာတရက်သီးကိုပွဲတော်တီစားသုံးမိတဲ့အခါအင်မတန်မှနှစ်သက်သဘောကျသွားတော့တယ်အလိုအေးအသာထူးကဲချုံမြင်လာပါလားဒီလောက်မွေးကြိုင်ပြီးချုံမြင်လာတဲ့ဒီတရက်သီးမျိုးငါကိုတော်မြတ်ထားပြီးပွဲတော်တဲစားသုံးလို့တဲ့မောင်မင်းမယားဒီတရက်သီးဟာခင်ငါမြေကျောင်းအတိုင်းမျောပါလာတာဆိုတော့ဒီတရက်သီးသီးတဲ့တရက်ပင်ဟာမြေညာဘက်မှာရှိမှာအမှန်ပဲအဲ့ဒီတရက်ပင်ကိုမြေကျောင်းအတိုင်းဆန်တက်ရှာဖွေဖို့စီစဉ်သည်မောင်မင်းမယားဒီလိုနဲ့မုတ်ဆိုးတို့ကိုလမ်းပြစည်းလျက်ဘယင်ကြီးကိုယ်တိုင်မူးမတ်ဘိုးပါဆုံးလင်းစွာနဲ့မြေကျောင်းအတိုင်းစံတက်တော်တယ်လေတော်နဲ့စံတက်လာရာမြညာအရက်ဟိမဝန္တာတော်နဲ့ကြီးတဲ့ကတရက်ပင်ရှိရာစီဆိုက်ရောက်လာတော့တယ်ဟုတ်ပြီအဒီတရက်ပင်ပဲဖြစ်ရတရက်ပင်မဲ့တွေရဲ့မွေးရဏကကြိုင်လိုက်နေတာပဲဘယင်ကြီးလည်းအာရဝန္တာစွာနဲ့တရက်သီးမဲ့တွေကိုခူးဆွတ်စီတယ်ခူးကြစမ်းမောင်မင်းတို့မဲ့နေတဲ့အသီးမှန်တယ်မြများများခူးကြဘယင်ကြီးဟာမွေးပြန့်ချုံမြိန်လှတဲ့တရက်သီးတွေကိုသူကိုယ်တိုင်အားပါတရာပွဲတော်တီစားသုံးတယ်လို့သူနဲ့အတူပါလာတဲ့မူးမတ်ဘိုးပါအချွေရန်အလုံးကိုလည်းစားသုံးစီတယ်အဲ့ဒီလိုတပြောတပါခူးဆွတ်စားသုံးကြပြီးတဲ့နောက်နေဝင်မိုးချုပ်လာတဲ့အတွက်တရက်ပင်အောင်ဒီကန်းစမှာပဲစက္ကန်းချအိတ်ဆက်လိုက်ကြတော့တယ်
भयंजी रो फ़ैद रे आलो न्यायालु एक मोचा द्वारे चेमा म्याउटु हा तैया बेमो टला जाबी तैया ती मेरोगु सातों जारोरे तैये नो लारे भयंजी हा म्याउटु गु म्यं द्वारोरे तैया बेमो म्याउटु योंगी जा बाला हे लेदरोरे ठाडा ठाडा तैया बेमो वाई ठा जादा ते आगु रो म्या इमोटा नित्ते ပယ်သီးလူကိုမှရာရာဆတ်ဆတ်ဒီမြောက်တွေလာခိုးစားရတယ်လို့ဘယင်ကြီးကထောတာထွက်နေပြီးလေးတီတော်တွေကလည်းဝိုင်းထားတဲ့အတွက်မြောက်တွေဟာအကြီးအကျယ်ထိတ်လန့်ချောက်ချားတုံးလုံးပြီးရောက်ရခတ်ကုန်ကြတော့တယ်ဘာလို့ဘယင်လေးတဲ့တော်တွေကပြစ်ခတ်တက်ချက်တော့မယ်အောင်မလီငါတို့အားလုံးတရားတော့မယ်တရားတော့မယ်ရှင်မြောက်မင်း ရှင်မြောင်မင်းကျွန်တော်မျိုးကိုကဲပါဦးကဲပါဦးမြောက်အပေါင်းဟာဖယားလောင်းမြောင်မင်းကိုအာကူတကြီးနဲ့အကူကြီးတောင်းကြတော့တယ်အဲ့ဒီတရက်ပင်ဟာဂင်းငါမြကမ်းမမှာထီးထီးကြီးပေါက်နေတာဖြစ်တဲ့အတွက်မြောက်တွေမှာအချားပင်စီခုန်ကူးပြေလို့လည်းမရနိုင်သလိုလေးဒီတော်တွေကလည်းလေးနဲ့ချိန်ထားပြီဖြစ်တဲ့အတွက်သေးပွဲရတာရှိတော့တယ်ဒါပေမဲ့ဖယားလောင်းမြောင်မင်းဟာ နေတဲ့စကားဆိုတယ်တင်မြောက်တို့စိုးရိမ်ပူပန်မှုမဖြစ်ကြပါနဲ့တင်တို့ရဲ့အသက်ကိုငါအသက်ပေးပြီကဲမယ်မြောင်မင်းဟာမြစ်သေးကိုင်းကြနေတဲ့တရက်ကိုင်းရဲ့အဆုံးစီလျှောက်သွားပြီးအဲ့ဒီတရက်ကိုင်းအဆုံးကနေအာယူကမြစ်တစ်ဖက်ကန်းစီအဟုန်ပြင်းစွာခုန်ခူးလိုက်တယ်မြောင်မင်းဟာတစ်ဖက်ကန်းမှာရှိတဲ့ချုံတစ်ချုံပေါ်ကြာသွားပြီးတဲ့နောက် ချုံဘောကဆင်းပြီးကျိန်ွယ်တစ်ချောင်းကိုဖြတ်ယူကကျိန်ွယ်တစ်စကိုကန်းစက်ကတစ်ပင်တစ်ပင်မှာအခိုင်အခန့်ချီလိုက်တယ်။နောက်ကျိန်ွယ်အဆောက်ကိုတော့သူ့ရဲ့ခါမှာချီလိုက်ပြီးတဲ့နောက်ဒီဘက်မြစ်ကန်းစီအဟုန်ပြင်းစွာခုန်ကူးလိုက်တယ်။ဒါပေမဲ့မှန်းစတဲ့နေရာမှာလူသွားတဲ့အတွက်ကျိန်ွယ်ဟာနည်းနည်းတူသွားပြီးမြောင်မင်းဟာတရက်ကိုင်းပေါ်မရောက်ပဲလက်နှစ်ဖက်နဲ့တရက်ကိုင်းတကို
जी फिर नहीं आगा न्यू टू टीन इंस वापस आ लाइटे के चीन न्यू टू माय जोंग को नेवी चीन वो एटाइ लो या जो या तब गंजी कूदा जा बे रो न्यू टू ले न्यू मी ये जोंग बोगा छमने लो जा बे में ऐडी लो मकू ये में पिच डोरामो तब गंजी मकू मी न्यू मी गो जोते स्वा करो जा เนชอกกาจ๋ายหน่วยอตัยญิตะผัดกั้นสีกู้จ่ายะลีเดอะลูอตอทูจาเดอั้นบวยผิดอ่ะบาล่ะยังไม่เนี่ยเหมี่ยวตุยเยทูจาละเดอะผู่มูโกม่อจีเยบะยิงจีหาอั้นอ้อเลยะสีกาเลดีดอริโกมะผิดขับโพต้าเมยไลเดเลดีดอริมะผิดจาบาเนเฮเหมี่ยวตุยอาล้องลุโลผะกู้ตั้วจาปีนาวเหมี่ยวตะกองเมผะกู้โพ จำมาโรเดเอริเหมี่ยวกาโรเหมี่ยวเม้งโหอเมยได้ยันชาณีเดเทวดะอะล้อมเหมี่ยวเป้ผิดบาเดเฮ้ๆตุยดาบีบ่กว่างาเยยันดูเหมี่ยวเม้งดีตะคาโรดุกข์ละละนี่ตุยบีเป็ดซี้เสียยะเมเฮ้เทวดะอะล้อมเหมี่ยวหาสิทธิ์แท้มาจิ้งวากาตึกไก้อเม่นบ่อู้สวาตะไลปี้มาเหมี่ยวเม้งเหยจ้อกงบ่อะเช่งเปี้ยสวาคงชะไลเดปี้รอมา เจ้าหน่วยกูเปี้ยสวานิงาตะผัดกั้นสีกู้ตัวรอเดเดวระอะลองเหมี่ยวเยยัสสะหมู่จองเหมี่ยวเม้งหาเวทนาเปี้ยสวาคันซายะเลยะตะกองเนตั้นลั้นจั่นยิแค่ชาโรเดเหมี่ยวเม้งหาเหมี่ยวป้องผัดกู้ตัวเดตั้นเดวระลองเหมี่ยวเยยัสสะหมู่ดันโกคันไล่ยะเดอะตั่วมะลุ้มมะยะนายผิดเนยะชาเดอูจีมาจีโดจี้ยะซังอะดิเหมี่ยวจี้หา ตะไลซานผิดไปแม้อะหมายะอัตถ์ช้ําตายาสิอะดีบุตู่อัตถ์ปี้ปี้อะเนนาคันชาเดอะดิเหมี่ยวจี้ตะไลซานผิดป่าเลยะเมี้ยเม็ดเดสိတ်ดะชิตูวีเบตู่โกมะปิดจาบาเนตู่โกไต้ก้านซ้องกะนี่พี้ญินซัวชาปี้ยูซองแก้จาบีรอเมี้ยญินโนเมี้ยญินโนแลยางเม้งโกตะยะเป็นถะมา
天天不有个你别要吗要没也过我谁能奶奶被家逼奴年来的哎呀他妈来了谁家的哎你闹白眼的地没记哈要没我没年里的谁苗鸡对哈哥哥哥的哈路坑逼苗帮我叫我摸个骗你多少个啊在强大西要谁给的阿里苗对哈对呢所以没有多少路哭路阿内那看姑你给你拿了啊你说没你啊哈苗都也几乎撇北的几乎路迷的老奥美拉路也就不少样嘛撇把的大家阿里苗的也就不少样了吧呗所以没有多路没好吧阿里路老奥美拉苗宝也就不少那段姑啊别亚罗马姑地吧的咖啡妹啊哈苏联部分户没撇吧不妈也就少木叫老奥美的苗宝宝得别个路多大姑呗妈今天拉吧比你都没急等下嘞等奶奶也几乎撇别的他叫妈也三个木那姑有比等下嘞对呀，带路比大路久，他的娃路也久，少嘛咯。要没哈，俺的路把俺那的面积够，少嘛是个所谓的孬，阿得更下落的。别老要没哈，要多也积木比比，老俺的要包也，阿久阿多，阿得送少也多给他撇的。俺的路呗，老俺的路也真难木够。आजाने गाँव सांसे डे शिदू अजी मुरोगा सांग्या बेया माप्चे पारे